ဒီစီရင်ရဆရာကြီးဆရာမကြီးများကိုကျေးဇူးတင်ဝမ်းမြောက်စကားပြောကြားပေးပါရဲ့ကျောင်းသားကျောင်းသူများကိုသာပြစ္စမနေစီမီယာမှကျောင်းသူတို့အားလေးစားစွာပန်ကြားအပ်ပါရှင် ပါရှင်ယနေ့ဒီမှာပြုလုပ်တဲ့အာသရိယပုဆောင်ပွဲအခမ်းအနားတို့ကြားရောက်ချီးမြှင့်ပေးပါသောပါမောက္ခကျောက်ဆရာကြီးနှင့်တကွဒုတိယပါမောက္ခကျောက်ဆရာကြီးများတနင်္ဂနွေရဌာနမှဆရာမကြီးပါမောက္ခဌာနမှဆရာကြီးဆရာမကြီးများနှင့်ဆရာဆရာမများလက်ကမောကနေဆရာမကြီးနှင့်တောင်းသားကျောင်းသူများအားလုံးမင်္ဂလာအပေါင်းခါရောင်ပြည့်စုံကြပါစေလို့ဥပဒေပထမနှုတ်ခေါ်ဆက်သပါရစေရှင်ဒီမှာကတော့သက္ကိုင်းမြတ်ရဲ့
မင်းနန္ဒာကျင်းပဲဖြစ်ပါလေရှင်ဦးစားပထမအနေနဲ့ကျေးဇူးတင်စကားကိုပြောကြပါရစေရှင်အခုလိုအာသရိယဘူဇော်ပွဲကြီးရှင်မြအောင်မြအောင်ပန့်ပိုးကူညီပေးခဲ့ကြတဲ့ဆရာဆရာမများဝိုင်းဝန်းဆောင်ရွက်ပေးခဲ့ကြတဲ့စငယ်ချင်းများအကိုမများနဲ့မောင်လေးညီမလေးများကျေးဇူးတင်ပါတယ်များအားလုံးကိုကျေးဇူးမနဲ့စီနီယာများကိုသာကျေးဇူးထူးတင်ရှိပါကြောင်းပြောကြားလိုပါတယ်ရှင်။သက္ကမညာရေးတက္ကသိုလ်ကြီးရဲ့အင်းရတဲ့အကြိတ်အောင်ဆရာဆရာမတွေရဲ့နေထွေးတဲ့ရင်ခွင်မှာမနှစ်ကြာကာလတစ်လျှောက်လုံးရင်းချမ်းစွာပညာသင်ကြားခွင့်ရခဲ့တဲ့အတွက်ပါမောက်ခရုပ်ချရာရှင်ရဲ့တကွစီမံခန့်ခွဲအုပ်ချုပ်ပေးခဲ့တဲ့အကြီးအကဲများအားလုံးကိုအထူးဝင်ကျေးဇူးတင်မိပါတယ်ရှင်။ဆက်လက်ပြီးပြောကြားလိုတာကတော့နှုတ်ဆက်စကားပါခွဲခွာချိန်မှာပြောရတဲ့စကားဖြစ်တဲ့အတွက်အလွန်ရင်းနှီးနေထုံမွန်းနေပါလိမ့်မယ်ရှင်။အလွန်ဆိုတဲ့ခံစားချက်ဟာလွန်ဆိုင်တဲ့ကုန်ရှိမှဖြစ်ပေါ်လာတာဟဲ့။ရှင်မင်းကွန်းနဲ့အဆောင်ရဲ့နှုတ်ဆက်ညစာစာပွဲမှာဆရာမကြီးဒေါက်တာဒေါ်ဒီခင်ပြောသားတဲ့စကားလေးတစ်ခုမှဒီလိုဆိုရရင်ဖြင့်ကျမတို့သံတမန်ညာရေးတက္ကသိုလ်ကြီးမှရှိတဲ့တက်ရှိတက်မဲ့အရာအလုံးဟာလွန်ထိုက်တဲ့ကုန်ပြေဝါရှိတယ်လို့ဆိုရမှာပါရှင်။ကျမတို့တွေဟာမြင်းမြင်းဝီတဲ့ဆောင်ရွက်တွေမှာမိသားစုတက်မြုံလေးကနေခွဲခွာပြီးသက္ကမညာရေးတက္ကသိုလ်ကြီးကိုရောက်ရှိလာခဲ့ရပါတယ်။အဲဒီတော့ကတဝင်းကျင်းအစ်စ်မှဒသိန်းညံရဲ့ရေလုံးစိမ့်စိမ့်နေကြကြောက်စိတ်နဲ့တင်ငယ်စိတ်တွေကြောင့်အပူပိုင်းဒေသဆောင်ရွက်တွေဟာထူးထူးကဲကဲအေးအေးမှုနေခဲ့တာကိုအမေ့ရမိပါသေးတယ်ရှင်။ပင်မကျောင်းဆောင်ကြီးကတခန်းတနာထေဝါတလို့ပဲဆရာဆရာမတွေကလည်းမာနကြီးတစ်ခွဲသားရှိနေတယ်လို့ထင်ခဲ့မိပြီးပါတယ်။ဒါပေမဲ့ဆရာကြီးဆရာမကြီးတွေရဲ့စောင့်ရှောက်ပြီးမှမှုတွေအကိုအမတွေရဲ့ဦးညီမှုတွေကြောင့်ကျမတို့ရဲ့နှလုံးသားလေးတွေမေးထွေးလာခဲ့ရပါတယ်။ကျောင်းတော်ကြီးရဲ့ရှင်နဲ့ပင်နဲ့တမခင်လေးတွေအပွင့်စံနဲ့ပရောက်တန်းလေးတွေအကြီးပွေးပွေးအစိမ့်ပန်းကြီးကြီးစက်ကူပဲရောင်ကုန်ရံနဲ့ပရာသရှုပ်ကလေးတွေကြောင့်ကျမတို့ရဲ့နှလုံးသားလေးတွေမေးထွေးလာခဲ့ရပါတယ်ရှင်။ဒီလိုနဲ့ကျမတို့တွေအားလုံးကျောင်းနေပြောပြီးစတော်တဲ့တက္ကသိုလ်ကျောင်းသားကြီးတွေဖြစ်လာခဲ့ရပါတယ်။ကျောင်းတော်ကြီးမှာတစ်နှစ်ပြီးတစ်နှစ်အတန်းမြင့်ကြီးလာခဲ့ရသလိုအတိရေရင်တန်လာခဲ့ရပါတယ်။အတွေ့အကြုံတွေလည်းကြောင်းလဲလာခဲ့ရပါတယ်။အရင်ကမြို့မနီစီမနီတွားလာရခက်ခဲတဲ့မြို့စုံမှာရေရှားမီရှားပင်မဆင်းရဲစွာနေရတယ်လို့ညွှန်ညင်းပြီးခဲ့မှုပါတယ်။အခုတော့ကျောင်းတော်ကြီးရဲ့ကျေဝင်းနဲ့ပရဝံတင့်ကျယ်တဲ့ယူကင်းတွေအတွက်ဂုဏ်ယူတက်နေပါပြီရှင်။ဆရာကြီးဆရာမကြီးတွေရဲ့စေတနာဟာကျူပန်းပေးမှုတွေကိုတံမိုးထားလာတတ်ခဲ့တယ်လို့အခက်အခဲတွေကိုလည်းစာနာနာလေးပေးတခဲ့ပါပြီ။နည်းနည်းခက်ခဲလာတဲ့ပညာရေးဘာသာရပ်တွေကိုသင်ယူရင်ဆရာကြီးဆရာမကြီးတွေရဲ့စီကံတွေအောက်မှာအသက်ရှင်ကျက်တဲ့အခိုက်အတန့်တွေရှိခဲ့မှာပါတယ်။အခုအချိန်မှာတော့အာသရိယကုန်ထိုက်တဲ့ဆရာကောင်းဆရာတော်တွေဖြစ်အောင်အပင်ပန်းခံလေ့ကျင့်ပြီးခဲ့တယ်ဆိုတာကိုနားလည်လာခဲ့ပါပြီရှင်။တက္ကသိုလ်ကျောင်းသားဘုရားဆိုတာခဏတာမခွင့်ရတဲ့အိမ်မက်တူလေးပါ။ငါနဲ့တာကာလအတွင်းကျမတို့တွေအားလုံးအယောင်ဆုံးတဲ့အိမ်မက်လေးတစ်ပုဒ်အတူမခွင့်ရခဲ့ကြတယ်နော်။အမှုပညာအတင်းမှာစိုးခဲကခဲ့ကြတာရီ၊တမန်ကြီးအတင်းအတွက်ဂျိုးပဲခဲ့တာရီ၊ဆိုလာစတာပရာဟိတာအတင်းနဲ့အတူပရာဟိတာကုသိုလ်တွေပြုလုပ်ခဲ့ကြမှုတာရီ။အလင်းကြီးချင်းမှာအတိရညှိခဲ့မှုတာရီ။သုံးလင်းဆက်တိုက်ချန်ပီယံဆိုတဲ့အတန်းတွေတို့ဖက်တဲ့ညံနဲ့ကထိန်ပွဲတွေဒါတွေအားလုံးဟာအိမ်မက်လေးရဲ့အယောင်ဆုံးတဲ့အစဉ်တစားတွေပါအခုတော့ဒီအိမ်မက်လေးကနေမျိုးထားဖို့အချိန်တန်လာခဲ့ပါပြီရှင်
ဒီနေ့အာသရိယပုဇော်ဝဲဒီဒီရဲ့နောက်မကြခင်ဖျားရုံးမဆောင်ဝဲအတွက်နေ့မနက်ညမအာပြင်ဆင်ကြရတော့မှာပါ။ဆာမီဝဲဒီပြီးတဲ့နောက်တော့ကျမတို့ပြည်သမားနဲ့စီနီယာတွေအားလုံးတောင်းတော်ကြီးကိုနှုတ်ဆက်ခွဲခွာကြရတော့မှာပါ။တွေ့ဆုံခြင်းဟာခွဲခွာခြင်းရဲ့အစပထမဏီတန်းပါပဲ။ကျမတို့အသာပြုခဲ့တဲ့ဏီတန်းတစ်ခုအဆုံးသက်ရပါတော့မယ်။ဒါလောကရဲ့နေရာမှာဆိုပေမဲ့လည်းကိုယ်လိုစင်သားပြတဲ့ကျမတို့အဖို့ခွင့်ခွာရတဲ့အခိုက်အတန့်လေးမှာတော့ပူဆွေးသောကရောက်ရတာပါပဲရှင်။ချီရတဲ့ဆရာဆရာမတွေတငယ်ချင်းတွေနဲ့ခွဲခွာရမှာဖြစ်တဲ့အတွက်ပူဆွေးသောကရောက်နေရတယ်လို့ညံ့လို့ရတဲ့ကျောင်းတော်ကြီးကိုစွန့်ခွာရတော့မှာဖြစ်တဲ့အတွက်လည်းလန်စောတသားဖြစ်နေရပါပြီရှင်။နာနာတကာလာအတွင်းတန်ရောစင်မြတ်တာနောင်ကျိုးတွေတိုးခွဲလို့ရပတ်မိရကဖဲခွာလို့ဝေးကြရတော့မယ်ဆိုတော့ကျမတို့ရဲ့နှလုံးသားမှာတောကအဝန်ကြီးမှုရင်ဖွဲ့လို့ညည်ရင်မူရင်ချွေးဆိုခဲ့ရပါပြီရှင်။ကံကြုံလို့ဆုံခဲ့ရပင်မဲ့လေကံကခွဲကံလဲခွဲကိုရှာလာခဲ့ရပါပြီ။မခွဲခြင်းပင်မဲ့လေခွဲကြရတော့မှာပါ။မဝေးခြင်းပင်မဲ့လေဝေးကြရတော့မှာပါရှင်။ဒီကြောင့်ဒီဆောင်နဲ့ဒီမောင်ဒီနှမဒီဘဝဒီချိန်ဒီအချိန်ဒီအမွေဒီနေရာတွေကိုမပြောင်းလို့ရနိုင်တော့မှာမဟုတ်ပါဘူးရှင်။လမ်းခွဲမှာလွမ်းရရပါတော့မယ်ဒီအရမ်းတွေကို19ရက်နေဖြင့်မြမပြည်နယ်ရရက်ကစံသွင်းရိပွင့်လဲရှင်တံပိုးအရေးတွေးလို့ပညာကြီးဝနှလုံးလာတဲ့ဥယျာဉ်မှုဆရာဆရာမလေးတွေအဖြစ်တာဝန်ထမ်းဆောင်ကြရပါတော့မယ်ရှင်မောင်လေးညီမလေးတို့ရေဆရာဆရာမတို့ရဲ့စေတနာပျော်စရာခြေတွေနဲ့ကျောင်းတော်ကြီးရဲ့ကုန်တဲ့တွေအစဉ်အမြဲမှုရင်းနဲ့သင်ရည်စီကိုကြိုးစားကြရင်လေးလေးမမလေးခဲ့ကြပါနော်ဝဲနေစွာခွဲခါရမယ်ပြည်သမားနဲ့စီမီယာတောင်းဟာတောင်းသူများကိုသာနှုတ်ဆက်ခဲ့ပါတယ်နှုတ်ဆက်ခဲ့ပါတယ်လို့ပြောကြရင်ဒီကောင်ချုပ်ရသည်